ရှောက်ကြမอยู่ပဲကလေးလေးတွေအများကြီးမွေးချက်မိရဲဆိုတဲ့ဒေသရှင်ပို့ပို့မင်္ဂလာပါပရိသတ်များရှင် Celebrity မြန်မာ Channel ရနေပရိသတ်တီအားလုံးကိုပြန်လည်ပြီးတော့ချိုးဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်ဒေသရှင်ပို့ပို့ကတော့အောက်ခြေကနေစတင်စူးစမ်းလာပြီးတော့အခုလိုအောင်မြင်လာကြောင်းကိုပရိသတ်တီကိုအမြဲတမ်းပွင့်လင်းစွာပြပြချက်သူတယောက်လည်းဖြစ်ပါတယ်ဒါအပြင်အလွမ်းအဆွေးတစ်ချက်နေနဲ့ပရိသတ်တီရင်ထဲကိုရောက်ရှိခဲ့တဲ့အမျိုးသမီးဒေသရှင်တဦးလည်းဖြစ်ပါတယ်ရှင်သူမရဲ့ချစ်ဖူးခဲ့သမျှတစ်ချက်နဲ့ဘာမှမလိုဘူးတစ်ချက်နဲ့ရောပရိသတ်တီရဲ့ပါဇက်ပြားမှာရေပန်းစားပြီးတော့ Music MTV တပုတ်ထွက်လာတိုင်းမှာပရိသတ်တွေဟာကနေဟာကနေဖျားလောက်တဲ့အထိရိုက်ကူးမှုပုံစံတွေကသူမရဲ့အောင်မြင်တဲ့လေးဝက်ချက်တွေလို့တောင်ဆိုရမှာဖြစ်ပါတယ်။နှကန်းဒီမာလေးတွေရဲ့အသေးစွဲအမိုက်စာမင်းသားတွေနဲ့တွဲဖက်ပြီးတော့ MV တွေကိုဖန်တီးတက်တဲ့အမှုပညာရှင်တဦးလေးဖြစ်ပါတယ်။သူကတော့ငါသာကလေးမွေးရင်ငါငငယ်ကလိုမျက်စိမင်းမင်းနဲ့စူပုတ်ပုတ်လေးဖြစ်နေမလား။တခါတလေကလေးချီမွေးခြင်းနဲ့ဆိုတဲ့စာလေးနဲ့သူမဖြစ်ချင်တဲ့စိတ်ကူးလေးကိုဟာသာဖောက်ပြီးတော့ပြပြခဲ့တာဖြစ်ပါတယ်။ပူပူနဲ့အကြံတူနေတဲ့မင်းကလေးပရိသတ်တွေရှိရင်တော့မှတ်ချက်ပေးခဲ့ပါအောင်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ရှင်။ပရိသတ်များအားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။